အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်ဒီအားလုံးမင်္ဂလာပါဒါမနေ့ညတော့ကဒါ England Premier League ကတကယ်တရားသီလုံးရဲ့အကောင်းဆုံးပွဲလို့ပြောလို့ရတယ်ဒါတစ်ဖက်က Chelsea နဲ့ Manchester City တို့ပွဲကဒီကြသွားတာပေါ့လေ၄ဂိုးစီတည်ကြတယ်ဆောပိုင်းတော့ကတော့ Liverpool ကတူလို့တူလို့ပြီးတော့ Champion ခြေစွမ်းပြပြီး၃ဂိုးပြတ်နိုင်ခဲ့တဲ့အချိန်မှာလာလီဂါဘက်မှာတော့ဘာဆိုနာပွဲကအစိုးရခံတယ်ဆိုတော့စနေနေ့တုန်းကရယ်မက်ဒရစ်ကဗလန်စီယာကိုကိုးပြတ်နိုင်တယ်ဇယားထိပ်မှာဦးဆောင်နေတဲ့ဂျီရိုနာကလည်းနိုင်ပွဲရနေတဲ့အချိန်မှာဘာဆိုနာဘက်ကအိမ်ကွင်းမှာဒါအာလာဘက်စ်နဲ့ကန့်တယ်ဒီပွဲကဘာဆိုနာတကယ်ကိုအကျိတ်နဲ့ကစားခဲ့ရတဲ့ပွဲပဲကျွန်တော်တို့တွက်ထားတာပေါ့လေဘာဆိုနာကဒီပွဲမှာတော့အေးအေးဆေးဆေးလောက်နေပဲနိုင်သွားမယ်လို့တွက်ပေမဲ့တကယ်တမ်းကစားတဲ့အခါမှာဘာဆိုနာဟာဒီမိုတီပိုအာလာဘက်စ်ကိုတော်တော်အခက်ခဲခံရတာပွဲဆလို့ဆန္ဒစပေးပြီးတော့စက္ကန့်18စက္ကန့်19စက္ကန့်မှာနေဧည့်သည်တွေကဂိုးသွင်းသွားတယ်ဒီနေ့ပွဲမှာဘာဆိုလိုနာဂိုးသွင်းမှာမာအန်ထရီတက်စတီကန်နဲ့တစ်ဖက်ကဒီအာလာဘတ်ရဲ့တိုက်စစ်မှုသာဂိုးသွင်းသေးကြရင်တကယ်ကိုဒီပွဲက4-5ဂိုးမကဂိုးပြတ်နေပြီဘာဆိုလိုနာရဲ့ခံစစ်ကအခုဒီဟာဒီမှာတော်တော်လေးအားနေတယ်အီနီကိုမာတီနက်စ်နဲ့အော်ရော်နယ်အရာဟိုကိုတုံးတယ်အလာန်ဒိုဘယ်တေးကဇတိုက်မြက်ပွဲတုံးနေတော့အခုဒီပွဲမှာဂျောကန်ဆယ်လိုကိုဘေးမှာထားပြီးတော့ညာဘက်ချမ်းမှာဂျူးစ်ကွန်တေးနဲ့ထားတယ်ဒါပေမဲ့ပြက်တရာကဘာဆိုလိုရဲ့ကွင်းလေကလည်းအားနေတဲ့အခါမှာဂိုးတွေကလွယ်လွယ်ကူကူပေးနေရတာထွက်သွားတဲ့အလုံးတွေအများကြီးပဲစက္ကန့်19စက္ကန့်20လောက်မှာတည်းကဒီစပြီးတော့အင်ရှင်သင်းကဒါဥဆောင်ကိုပြေးလိုက်ရတယ်အဲ့တကူကိုပဲလိုက်ချီလိုက်ချီလိုက်ချီဂိုးရမှုခတ်နေတာဒါဘာဆိုနာသင်းကပထမပိုင်းမှာလည်းတောင်းရှောင်းတိုက်တယ်နောက်တစ်ခုကကျွန်တော်လေးအခုရာသီအစပိုင်းတော့ချီးကျူးပဲအခုဂျောဖီလစ်ရှီကနေလည်းကျွန်တော်ဘောလုံးမထွက်လာမင်ယာမားလည်းဘောလုံးရန်ကိုင်းလေဗန်ဒေါစကီကဖန်တီးမှုမရှိနောက်ကွင်းလယ်မှာဂါဗီကဒီနေ့ပွဲ9ဝါထိထားတဲ့အတွက်ကြောင့်သူကဖြစ်နေတယ်ဆိုတော့ဂါဗီရဲ့ worry မရှိဘူးဖြစ်နေတယ်ဘာဆိုနာကွင်းလယ်ကခွန်နွန်ကန်ရဲ့ဖာမင်လိုပက်စ်ရဲ့ဖက်ထရီမှာဖက်ထရီကရန်ကိုင်းတယ်ဗျာဒီတစ်ဖက်ကဒီခွန်နွန်ကန်လည်းကိုင်းတဲ့ချိန်မှာဖာမင်လိုပက်စ်ချီကဂါဗီလိုမျိုး energy သိမ့်မရဘူးအိုက်ကကဘာဆိုနာအားနေနေတယ်ဒါပေမဲ့ကံကောင်းကျင်တော့လေဘာဆိုနာကဒုတိယပိုင်းမှာအထက်နဲ့ round ဖြစ်ဖို့ပေါ့လေဒါလှမ်းပြီးတော့ဒါဒုတိယပိုင်းဆက်စားပြီးတော့ပဲဂျူကွန်တေးရဲ့ cross ကတော်တော်ကောင်းနေပြီအဲ့ဒါကိုမထင်မှတ်တဲ့အနေနဲ့လေဗန်ဒေါစကီကောင်းတိုက်သွားတာဒါတော်တော်ကောင်းနေဘိုင်မြူနစ်မှာရှိတော့ပုံစံမျိုးဘာဆိုနာမှာအဲ့လိုကောင်းတိုက်ကိုခက်ရှားရှားရဲ့လီဝန်ဒေါစကီအိုက်ကောင်းတိုက်ကိုသွင်းနေနောက်ပိုပီကန်ဒီမှာလူစားဝင်လာတဲ့ဒီဖရန်တိုရက်စ်ကအေရီယာတွေကိုအချိန်ကြိုက်ပြီးတဲ့ချိန်မှာနောက်တန်းကသူရှိမယ်လို့မထင်တဲ့ချိန်မှာဖျက်ရိုက်လိုက်တဲ့ချိန်မှာပနီပေးခံရတယ်အဲ့ချိန်ကမိနစ်89 80လောက်ရှိတယ်အဲ့ကြမလီဝန်ဒေါစကီသွင်းသွားတော့ဒါတော့မှဝပီနောက်ဆုံးမိနစ် injury time ပြီးတဲ့အချိန်မှာဟိုဘက်ကအေရီယာတွေကို free kick cross လမ်းထောင်လိုက်တဲ့အချိန်မှာအဲ free kick cross လမ်းထောင်လိုက်တဲ့အချိန်မှာဟိုဘယ်လိုပါမလဲ Romero ရဲ့လက်နဲ့ထိသွားသေးတယ်ကံကောင်းကျင်တော့ဟိုဘက်ကတယောက်ကလူကျုံနေတဲ့အတွက်ကြောင့်အဲ့လုံးမကောက်တော့နှုတ်ဆိုဘာဆိုနောက်ဆုံးမိနစ်မှာ penalty ပေးရတယ်ဘာဆိုနာကစားကွက်ကနိုင်တော့နိုင်နေဗျာ PK တစ်ပတ်တုန်းကလည်းဆူစီတက်ကိုအဲ့လိုနောက်ကျဖို့နေနိုင်လို့ခုနောက်ကျဖို့တော့သူတောက်လျှောက်သွင်းနေဒါပေမဲ့သူတို့ခြေစွမ်းကတိတ်အားရစရာမရှိဘူးဗောလေဒီနေရာမှာတကယ်ကိုကောင်းတာကအက်တလီကိုမက်ဒရစ်တော်တော်ငြိမ့်လာတာဗျဟို Villarreal နဲ့ပွဲဆိုသူတို့ဥဆောင်ကိုစပြီးပေးရတယ် Gerard Romero အေဒီယာထိတ်ကလှမ်းကန်တယ်လို့ Villarreal လည်းဒီနေ့ပွဲကလေ Jan Oblak တာမကဲရင်သူတို့လည်း3-0လို့မကရတယ်သူတို့ chance အများကြီးရတာဂိုးမရဖြစ်ပြီးတော့မှ Romero စပြီးတော့ Gerard Romero စပြီးတော့ Mourinho Gerard Mourinho စကိုသွင်းနေအဲ့ဂိုးသွင်းပြီးသိမ့်မကြဘူးဒါဒီဘယ်လိုပြောမလဲဟိုဘက်ကအက်တလီကိုမက်ဒရစ်ကတောက်ရှော့အက်တလီကိုမက်ဒရစ်ကလည်းခုဒီဒီမှာအန်တန်ဂရီးစမန်ရဲ့အကောင်းဆုံးခြေစွမ်းကိုတောင်းလျှောက်တွေ့ရတယ်။ဂရီးစမန်ဖန်တီးပေးတာကနေပထမပိုင်းပြီးကန်ဒီမှာစပြီးတော့ action ဝစ်ဆဲကဟိုးဖာပို့စ်ကနေကိုးသွင်းတယ်။ဒုတိယပိုင်းမှာတောင်းလျှောက်တိုက်စစ်တဲ့အက်ဒရက်ဂိုမက်ဒရစ်ပေးလိုက်ရတဲ့ခံစစ်အလွတ်ကြီးတွေကနေရန်အိုဘလက်ကောင်းနေလို့ဂိုးမပေးရဘဲနဲ့။ Now minute 80ကြာမှထုံးစံတိုင်းပေါ့လေ။ဒါဂရီးစမန်ကပိတ်သွင်းပြီးတော့ဒါဒုတိယအနိုင်ကိုသွင်းပြီးတော့မှပွဲပြီးကန်ဒီမှာလီနိုကတကိုးသွင်းလို့အားလုံးပေါင်း3-1 နဲ့အက်တလီကိုမက်ဒရစ်နိုင်နေ။ Now Sevilla ဒီဘက်မှာတော့ Real Betis နဲ့ Sevilla တို့တစ်ဖက်တစ်ကိုယ်စီတည်ကြတော့အခုလက်ရှိနီးပြတဲ့ကတော်တော် under pressure ဖြစ်နေတယ်။အခုလက်ရှိကျွန်တော် La Liga ကိုကြည့်တဲ့အခါမှာ Girona က34, Now Real Madrid က32, Barcelona က30, ဒါအက်တလီကိုမက်ဒရစ်က28ဒါပေမဲ့အက်တလီကိုမက်ဒရစ်ကတကယ်လို့သူရဲ့လက်ချံပွဲ Sevilla နဲ့ပွဲနိုင်ရင်သူတို့က30တိတိတက်သွားနိုင်တဲ့အခြေအနေရှိတယ်။အခု La Liga 4သင်းရောက်တော်တော်လေးပေါ့လေ။ City ရဲ့ဘက်မှာဆိုရင် Inter Milan အသင်းကဒါ Frosinone ဆိုတဲ့အသင်းကို2-0ပြတ်နေနိုင်တယ်။ Inter Milan ကတော့အခုလက်ရှိ City မှာတော်တော်လေးကောင်းတယ်။ Di Marco တကူ Hakan Chanala လို့တကူတယောက်တကူဒီတမီ2-0ပြတ်တဲ့အချိန်မှာ Roma Derby မှာဒါ Lazio နဲ့ Roma ကိုမရှိသေးကြတယ်။ဒါပေမဲ့အခုလက်ရှိပြဿနာက Rudi Garcia ရဲ့ဘယ်လိုပြောမလဲဆိုတော့ Napoli ပဲ
အိမ်ကွင်းပါနာပိုလီကစားရပြီးတော့မှနာပိုလီကအမ်ပိုလီကိုတကူးကူးမရှိရှုံးတော့သူလည်းရာတို့ကထုတ်ပယ်ခံတော့မယ်ဂျူဗန်တက်စ်ကတော့ထုံးစံတိုင်းနိုင်ပွဲဆက်နေတယ်အခုလောလောဆယ်မှာတော့ဒါဟိုတနေ့တုန်းကသူကနိုင်ပွဲဆက်ပေမဲ့အခုလက်ရှိအနေထားကတော့ဘယ်လိုပြောမလဲဆိုသူလည်းထုတ်ခံရမယ့်အခြေအနေမှာတော်တော်လေးတော့တေးကြနေတော့ဖြစ်ပြီ live chat ဆိုရင်မနေ့ညတုန်းကသူတို့နောက်ကျပွဲမှာ 3-1 နိုင်နေအခုကကျွန်တော်လာလီဂါမှာဟိုလာလီဂါကတော့၄သိန်းအပြိုင်ဖြစ်နေတာပေါ့လေဒါအီတလီစီးရီးယားကတော့အခုလောလောဆယ်ထိတော့ကျွန်တော်တို့ဇာထိတ်မှာအင်တာမီလန်ရဲ့ဂျူဗန်တက်စ်ရဲ့အဲ့၄သိန်းကပဲအဓိကပြိုင်ဘာလို့ဆိုတော့သူကဂျူဗန်တက်စ်နဲ့အေစီမီလန်တောင်မှ6မှတ်ပြတ်သွားတော့အပေါ်၄သိန်းကိုပဲလူရဖို့ရှိတယ်ဘွန်ဒက်စ်လီဂါကတော့ဘိုင်ယန်လီဗာကူဆင်ကတော်တော်လေးကောင်းနေတော့အခုလီဗာကူဆင်ရဲ့ဘရူရှီယာဒေါ့မန်တို့ဘာလို့ခဏဖိတ်တာလီဗာကူဆင်နဲ့ဒါဘိုင်ယန်နဲ့38-29ဒါအကျိတ်နေပေါ့လေဒါမနေ့ကတော့မန်စီးတီးနိုင်ရမယ့်အစားတေးကြသွားတယ်ချယ်ဆီနဲ့တကယ်ကောင်းတဲ့ချောက်အခုစီပရီးမီယာလီးရဲ့အပပေးစရာလည်းတကယ်ကိုအကျိတ်နေဘူးဒါကတော့မင်းညာကခံတဲ့ဥရောပပွဲတွေကြောင့်ပါအားလုံးကျေးဇူးတင်ပါတယ်